မြန်မာရွှေပြောင်းចောင်းသူတယောက်ကိုအဓိကဇက်ဆောင်ထားပြီးကျုတ်ချင်းခရာတီပညာရဲ့အုံချတိုက်ခိုက်တဲ့ပညာပိတ်ဇက်လန်းတူလေးကိုဒီဇိုင်းတီဟမမောင်ကဖန်တီးရိုက်ကူးနေတာပါ။ဟုတ်ပြီ။ဟုတ်ရှေ့လက်ဒီထိုးရှေ့လက်ဒီအရင်ထိုးနောက်လက်ဒီအရင်ထိုးနဲ့ရှေ့လက်ဒီထိုးဟုတ်ကဲ့ဒီအယုံဒေစီတမ္မတိဒေစီဘန်းလို့ဇက်ကားကိုနာမည်ပေးထားပြီးမြန်မာရွှေပြောင်းចောင်းသူចောင်းသားတွေကိုတိုင်ပါဝင်တည်ဆောင်ထားကြပါတယ်။နေ့တော့ဘာလို့စောကြမနေခဲ့တယ်အခုအကြောင်းမျိုးကြတမလို့ចောင်းတချောင်းမှာနေခဲ့တယ်ဒါပေမဲ့တငယ်ချင်းတွေဆရာဆရာမတွေဘောနော်တန်ရောက်စင်မပြတ်ခဲ့ဘူးအဲတမလို့အဲ့ဒီအဲចောင်းပြောင်းတဲ့ချိန်ဘောနော်ဆရာတိဟတမလို့လာပြောခဲ့တယ်ဇက်ကားတစ်ခုရိုက်မယ်ဆိုတော့နော်အဆက်တမီးရလဲအဲ့ဒီဇက်ကားဘောနော်အဲ့ဒီဇက်ကားဆိုလို့တမီးဝါသနာပါတဲ့အကြောင်းရင်းအကြောင်းရင်းနဲ့ပတ်သက်တဲ့အကြောင်းမသမီးကအဲ့ဒီဆက်ကားကနေပြီးတော့ဝိုင်းဝန်းကူညီပေးခဲ့တယ်။အဲ့ဒီဆက်ကားမှာဆိုလို့ရှိရင်ပေါ့နော်သမီးကတငယ်ချင်းတယောက်ပေါ့နော်သမီးတငယ်ချင်းတယောက်ပေါ့နော်အနာကျင်းတဲ့သူတွေပေါ့နော်ပြန်လဲခုခံတဲ့နေရာမှာသမီးကတယောက်ဆောင်ခဲ့တယ်။ရွှေပြောင်းလူငယ်တွေရဲ့ပညာရေးဦးအောင်ပါဝင်လူစိတ်ရှိမှုကျမ်းမာကြံ့ခိုင်မှုနဲ့အထူးသဖြင့်မင်းကလေးငယ်တွေကိုလှပပြီးတမ်းမာဖျက်လက်သူတွေဖြစ်စေချင်တဲ့ရည်ရွယ်ချက်နဲ့အခုလိုပညာပေးဗီဒီယိုဇက်လန်းတူလေးကိုဖန်တီးတာဖြစ်ပါတယ်ဒါတော့ဖြစ်မလားအဲဒါကျွန်တော်စပြရဲဇက်ကရဖြစ်တဲ့ကြောက်ရတော့ကျွန်တော်ဆရာဟိုစားအာဒီဇက်ကဒီမျိုးဇက်ကတူတူလေပညာပေးဇက်ကလေးရမယ်ဆိုတော့ကျွန်တော်ခေါ်လာပါတော့ဆိုခေါ်လာတော့ကျွန်တော်လည်းပူပေါပဝေဖွေးရတော့တယ်ဒီမျိုးချင်းမှာကျွန်တော်တမန်ကျေးတွေနဲ့အတူပူပေါပဝေခဲ့တယ်အာကျောင်းနေရာတော့ဇက်ဘာဘယ်လိုပြောလဲလူစုံနေရာကနေတေရောစာအောင်ပါနော်ဇက်လန်းမှာသူငယ်ချင်းအချင်းချင်းကြညိုင်းပင်ကူညီတက်မှုကိုကိုကိုယုံကြည်တက်မှုနဲ့ကျောင်းနေရွယ်လူငယ်တွေအနေနဲ့ရွယ်ချက်လမ်းမမရောက်စေဖို့အတွက်ရွယ်ပြီးအားကစားနဲ့အမှုပညာပေါင်းဆက်ဖန်တီးတင်ဆက်ထားတဲ့အခုလိုပညာပေးဗီဒီယိုဇက်လန်းတို့ကိုရိုက်ကူးရတာပါအဲကျွန်တော်ပြောချင်တာကတော့ဒီကျောင်းသားလူငယ်တွေကအခုကျွန်တော်တို့မြန်မာပြည်မှာဒီကျောင်းသားလူငယ်တွေနဲ့ပတ်သက်တဲ့ဒီ NDA တွေပေါ့နော် NDA တွေဆိုတော့ကျောင်းသားတွေကိုယ်တိုင်လုပ်လို့ NDA တွေသူများကြောင်ဖြစ်ပေါ်လာတဲ့ NDA တွေအင်တာများပါတယ်အဲ့လိုများတဲ့အခါမှာကျောင်းသားလူငယ်တွေကဒီကိုယ်ခံပညာနဲ့ပတ်သက်တာဒါမှမဟုတ်ရှင်အားကစားတို့ဘာလို့ ਨੇ ပတ်သက်တာတွေလုပ်ထားမယ်ကိုယ့်ကိုယ်ကိုကြံ့ခိုင်အောင်နေမယ်ကိုယ့်ကိုယ်ကိုရဲရင်နဲ့စိတ်နဲ့မှန်ကန်တဲ့စိတ်နဲ့ကိုတွင်းနိုင်မယ်ဆိုလို့ရှင်ဒီကို NDA တွေကနေမှကာကွယ်ပေးနိုင်တယ်အဲ့တော့ကျောင်းသားကျောင်းသူတိုင်းကိုကျွန်တော်တို့ကဒီကိုယ်ခံပညာအားကစားဒါမှမဟုတ်ရှင်ယူယူအားကစားတစ်ခုကိုကစားစေချင်ပါတယ်ဒီပညာပေးဗီဒီယိုဇက်လန်းတူလေးကို match လ6ရက်နေ့မှာကြာရောက်မယ်နိုင်ငံတကာအမျိုးသမီးများနေ့အခမ်းအနားမှာမြန်မာရွှေပြောင်းចောင်းသူចောင်းသားတွေကိုပြသနိုင်ဖို့အတွက်စီစဉ်ထားပါတယ်အရင်တော့ဒီជីပညာတွေမသိပြီးတဲ့မသိခင်မှာပေါ့နော်ကိုကိုယုံကြည်မှုမရှိသေးဘူးအဲ့တော့သိပြီးတဲ့အချိန်မှာကိုကိုယုံကြည်မှုရှိလာတယ်နောက်ပြီးတော့ဘလဲစိတ်ဘလဲခနာကူကဘလဲဖွင့်ပြိုးလာတယ်ဖွင့်ပြိုးလာတော့စိတ်ဓာတ်ကြမ်းခိုက်လာတာလို့စတမိုင်လည်းကြမ်းခိုက်လာတော့ထမ်းမြန်မာနေဆက်မဲဆောက်ဒေသကမြန်မာရွှေပြောင်းចောင်းဖြစ်တဲ့စောចောင်းကចောင်းသူចောင်းသားတွေကိုလွန်ခဲ့တဲ့နှစ်ကစပြီးဖွင့်ပြိုးရေးအချိန်တွေနဲ့ចောင်းအားရက်တွေမှာကျုတ်ချင်းခရာတီပညာရက်ကိုစတင်သင်ကြားပေးလာခဲ့တာပါနောက်ကျွန်တော်ဂျေဇူးစကားတစ်ခုကတော့ဒီလူမျိုးစကားတွေရိုက်ဖြစ်အောင်လူငယ်တွေရဲ့ဒီပြုပြင်မှုတွေပေါ့လေလူငယ်တွေရဲ့ဒီကိုခံပညာနဲ့ပတ်သက်တဲ့အနှစ်သာရတွေသိအောင်ပြုလုပ်ပေးတဲ့ကျွန်တော်ရဲ့ဆရာကြီးဦးမင်းလွင်ကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျသူရဲ့ဒီသူတင်ကြားပေးတဲ့ဒီပညာရက်ကိုကလေးတွေကိုတစ်ဆင့်ကျွန်တော်မျှဖြန့်ဝေခွင့်ရခဲ့တယ်အဲ့လိုရခဲ့တဲ့ကာလေးတစ်ဆင့်ပို့ပြီးတော့ဒီကိုခံပညာတွေစိတ်ဝင်စားအောင်လုပ်ဖို့ဆိုတာကျွန်တော်တင်နန်းနေတယ်မကဘဲနဲ့အခုလိုမီဒီယာဘန်းကလည်းပံ့ပိုးတင်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်ကိုယ်တိုင်လည်းမီဒီယာသမားတစ်ယောက်ဖြစ်တဲ့အတွက်အဲ့လိုယူဆရတဲ့အတွက်သူကျေးဇူးကြောင့်ကျွန်တော်ဒီကစားပြစ်တယ်အဲကစားပြစ်တဲ့ဟာကိုပို့ပြီးတော့ကျွန်တော်တို့ဒီမီဒီယာအလုပ်ထဲမှာပို့ထည့်ပြစ်တဲ့ခါကျတော့ကလေးလူငယ်ကြားထဲမှာလဲကိုကံပညာရဲ့အနှစ်သာရအကြောင်းသားအကြောင်းသူတွေဘယ်လိုနေထိုင်ရမယ်ဆိုတော့ဟိုပုံမှန်သဏ္ဍာန်လေးပေါ့နော်အကြောင်းသားအကြောင်းသူတွေကိုကြံ့ခိုင်ရမယ်နောက်ပြီးတော့ကျကိုယ့်ရဲ့ဉာဏ်ပညာတွေခွန်အားတွေကြီးထွားအောင်လုပ်ရမယ်ဆိုတော့အသိစိတ်ဓာတ်တွေပေးနိုင်အောင်ဖြစ်ပေါ်တဲ့အတွက်ကျွန်တော်ရဲ့ဆရာကြီးဆရာဦးမင်းလွင်ကိုလည်းကျေးဇူးတင်ပါတယ်ညောင်းဒီ Social Action for Women ဒီထောင်နဲ့အမတော်ကြီးမာနဲ့အတူចောင်းကပံ့ပိုးကူညီကြတဲ့သူတွေဆရာဆရာမတွေအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျ။ဒါအပြင်ဒီစာသင်နှစ်ပြီးဆုံးလို့
ဒီရာဒီကြောင်းပိတ်ရက်မှာလဲကျုပ်ရှင်းခရာဒီအာကစားနီတင်နန်းကိုပညာပေးဗီဒီယိုဇလန်တို့ဖန်တီးသူဒီဇိုင်းတီဟမမောင်ကကိုယ်တိုင်အခမဲ့ဖွင့်လေတင်ကြပေးသွားမှာပါလိုရတယ်လို့ထင်တယ်ဒါဖြစ်လို့လဲဆိုလူငယ်တွေကတက်တေးစားလူငယ်တွေဖြစ်တယ်ပေါ့နော်တက်တေးစားနောက်လူကြီးဖြစ်လာမဲ့လူတွေဆိုတော့ဒီကစားနီတို့ဒီလူငယ်တိုင်းတက်ကြွထားလို့ရှိရင်လူငယ်တိုင်းတက်ကြွထားလို့ရှိရင်ဒီဘယ်လ
ตมี้อ่ะบะละอเมริเนี่ยแหละไอ้สอดะไอ้ปัญญาเยวะเนาะไม่ไปไปอะกะซาขွေးปิ๊ดอ่ะวะนาวเราตมี้ไอ้โลกะซาละได้เฉยมาตังเงินจีนเนี่ยบะละใส่ป่าหวยซาละแกแต่มาเพล็ดเนี่ยเมียปี่ตาคลีเงินด้วยเมียจีปอท้วนสีหลูได้ยวยแจ่เนี่ยดีซั้นลั้นดูกูพันธุ์นี้เป็ดปี้เสร็จแล้วปี้ดอแล้วคลีหลูเงินด้วยด้วยยวยได้ปัญญาเป้ซั้นลั้นดูฤกูแล้วชั่วเปียงดีตากะหลูเงินด้วยเนี่ยถ้ามันพันธุ์นี้ตั้วมาဖြစ်ပါတယ်ခ